ားလုံးပဲမင်္ဂလာပါရှင်ခုလာမယ့်အောက်တိုဘာလတွင်မြန်မာတိုင်းရင်းသားပေါင်းစုံချစ်ချည်ရေးပေါ်လုံးပြောင်းပွဲကိုရှင်သင်ကစားတော့မှာဖြစ်ပါတယ်ဒီကစားတင်ပွဲတွင်ဒီခိုင်တိုင်းရင်းသားကိုစားပြု RKF C ကဝင်ရောက်ရှင်သင်ကစားတော့မှာဖြစ်ပါတယ်ထို့ကြောင့်စင်ကာပူရောက်တခိုင်တို့တခိုင်သားအားလုံးလာရောက်အားပေးဖို့ဖိတ်ခေါ်အပ်ပါတယ်ရှင်